မင်္ဂလာပါဒီတစ်ခါတော့ KINEMASTER မှာကင်မရာနဲ့ Camcorder ကလုတ်လေးကိုဘယ်လိုအသုံးပြုလို့ရနိုင်မလဲဆိုတော့ဝေမျှပေးချင်ပါတယ်အဲ့တော့ကင်မရာနဲ့ Camcorder ဆိုတဲ့ကလုတ်နှစ်ခုကိုကျွန်တော်တို့ဗီဒီယိုလေးကိုတီးဖြတ်နေစဉ်အတွင်းမှာကိုယ့်ရဲ့ timeline ထဲဗီဒီယိုထက်လေးတွေကိုတပ်ပုံလေးတွေဒါမှမဟုတ်ဗီဒီယိုလေးတွေကိုရိုက်ပြီးတော့တစ်ခါလေးထက်ချင်တယ်ဆိုတဲ့အခါမျိုးမှာအသုံးပြုရတာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့အစမ်းထက်ပြဖို့အတွက်ကိုထက်လို့မဲ့နေရာမှာကာစာလေးကိုခြားထားပေးလိုက်မယ်နော်ပြီးပြီဆိုရင်တော့ဒီမှာရှိတဲ့ camera and camcorder ဆိုတဲ့ကလုတ်လေးကိုတစ်ချက်နှိပ်ပြလိုက်ပါမယ်။ဒါဆိုရင် camera နဲ့ camcorder ဆိုတဲ့ကလုတ်နှစ်ခုလေးကိုတွေ့မြင်ရမှာဖြစ်တယ်ပေါ့နော်။အဲ့တော့ကျွန်တော်အနေနဲ့တပ်ပုံထက်ချင်တယ်ဆိုရင် camera လေးကိုနှိပ်လိုက်မယ်နော်။ဒါဆိုရင်ကျွန်တော်ရဲ့ camera ပွင့်လာပြီးတော့ကိုရိုက်ချင်တဲ့တပ်ပုံလေးကိုရိုက်ထည့်ပေးလိုက်မယ်နော်။ဥပမာအနေနဲ့ကျွန်တော် keyboard ပုံလေးကိုရိုက်ပြပါမယ်။ Okay ရိုက်ပြီးပြီဆိုရင်တော့ retry နဲ့ okay ဆိုတဲ့ setting တစ်ခုကိုတွေ့မြင်ရမှာဖြစ်တယ်ပေါ့နော်။တကယ်လို့များဒီတပ်ပုံလေးကိုစိတ်တိုင်းမကြောက်ဘူးဆိုရင်တော့ကျွန်တော် retry ကိုနှိပ်ပြီးတော့ပြန်ရိုက်လို့ရတော့ဗောနော်အဆင်ပြေတယ်ဆိုရင်တော့ကျွန်တော် ok လေးကိုနှိပ်နိုင်ပါသေးအဲ့တော့ကျွန်တော်အနေနဲ့ ok လေးကိုပဲနှိပ်ပြလိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့ကင်မရာနဲ့ရိုက်ထည့်လိုက်တဲ့တပ်ပုံလေးက timeline မှာတခါလေးရောက်လာမှာဖြစ်တယ်ဗောနော်အဲ့တော့နောက်ထပ်တစ်ခုအနေနဲ့ဟာကျွန်တော်တို့ရဲ့ timeline ထဲမှာ video လေးကိုတခါလေးရိုက်ပြီးတော့ထည့်ချင်တယ်ဆိုရင်ဒီမှာရှိတယ်camera and camcorder clip လေးကိုတစ်ချက်ပြန်နှိပ်လိုက်မယ်နော်။ပြီးရင်တော့ညာဘက်က camcorder ဆိုတဲ့ clip လေးကိုတစ်ချက်ဆက်နှိပ်ပေးလိုက်ပါမယ်။ဒါဆိုရင်ကျွန်တော်ရဲ့ video camera လေးကပွင့်လာမှာဖြစ်တယ်ပေါ့နော်။အဲ့တော့ကျွန်တော်ရိုက်ချင်တဲ့နေရာမှာ frame လေးကိုတိကျချိန်လိုက်ပါမယ်။ဒီနေရာလေးပေါ့နော်။ရပြီဆိုရင်တော့ကျွန်တော်တို့ record clip လေးကိုနှိပ်လိုက်မယ်နော်။ပြီးတော့ stock ကိုပြန်နှိပ်လိုက်ပါမယ်။ဒါဆိုရင်ကျွန်တော်ရိုက်လိုက်တဲ့ဗီဒီယိုလေးကိုအခုလိုတွေ့မြင်ရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ဒီဗီဒီယိုလေးကို sample ကြည့်ချင်တယ်ဆိုရင်ဒီမှာရှိတဲ့ play button လေးကိုနှိပ်ပေးလို့ရတာပေါ့နော်တကယ်လို့များစိတ်တိုင်းမကြောက်ဘူးဆိုရင်တော့ကျွန်တော် retry နှိပ်ပြီးတော့နောက်တစ်ခါပြန်ရိုက်ကြည့်နိုင်ပါရဲ့အဆင်ပြေတဲ့ဆိုရင်တော့ကျွန်တော် ok လေးကိုနှိပ်ပေးလို့ရတာပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ ok လေးကိုပဲနှိပ်ပြလိုက်ပါမယ်ဒါဆိုရင်ကျွန်တော် camcorder လေးနဲ့ record လုပ်လိုက်တဲ့ဗီဒီယိုလေးကဒီလိုမျိုး timeline ထဲမှာရောက်လာမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုအစအဆုံး play ကြည့်မယ်နော်ဒါလေးကကင်မရာနဲ့ရိုက်ထည့်ထားတဲ့ဓာတ်ပုံပေါ့နော်ဒါလေးက camcorder နဲ့ရိုက်ထည့်ထားတဲ့ video ပါဒါတော့ရှိပြီးသား video clip လေးပေါ့နော်ဟုတ်ကဲ့ပါဒါကတော့ KINEMASTER မှာကင်မရာနဲ့ camcorder ဆိုတဲ့ clip နှစ်ခုကိုဘယ်လိုအသုံးပြုရမလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်